အားလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပိတ်တဲ့အားလုံးမင်္ဂလာပါကျွန်တော်တို့ဒါလက်ရှိဒီပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာတကယ်ကို breaking news သတင်းတွေတက်လာပေါ့လေအဲ့အရာကတော့ဒါ Kylian Mbappe ရဲ့အပြောင်းအရွှေ့ဖြစ်လာနိုင်မလား Mbappe ဘာတွေလုပ်နေလဲ Mbappe တကယ်ပဲအသင်းပြောင်းရွှေ့တော့မလားဆိုပြီးသတင်းတွေတောက်လျှောက်တက်တာပေါ့လေအဲ့နေရာမှာ Kylian Mbappe ရဲ့အပြောင်းအရွှေ့နဲ့ပတ်သက်လို့ဒါတော်တော်များများသတင်းတွေတက်တယ်သူကိုယ်တိုင်ကလည်း Paris Saint-Germain ကသူ့ဘောကိုဒါ promise ပြီးထားတဲ့အတိုင်းမလုပ်ခဲ့တဲ့အတွက်သူအသင်းကထွက်ခွာဖို့ပြင်ဆင်နေပါညာပေါ့လေစောင့်ရတီဈေးကွက်မှာသူထွက်ခွာဖို့ကြိုးစားတယ်ဒါပေမဲ့ real ဒီ Paris Saint-Germain ကတော့သူရဲ့ super star ကိုထွက်ခွာခြင်းတော့နွေရာသီမှာထွက်ခွာခွင့်ပေးမယ်စောင့်ရတီမှာဘလို့မှာထွက်ခွာခွင့်ပေးမှာမဟုတ်လို့ပြောထားတယ်ဆိုတော့ Mbappe နဲ့ real ဒီ PSG က2025 ထိ3နှစ်စာချုပ်ချုပ်ထားတာဖြစ်တယ်23နှစ်သားကရီယာဒီတုံးကရယ်မက်ဒရစ်တင်ကိုပြောင်းမယ်လို့ပြောပြီးတော့မှနောက်ဆုံးမှဆုံးဖြတ်ချက်ပြောင်းပြီး PSG မှာဆက်နေခဲ့တယ်။ PSG ကလည်းသူ့ကိုစာချုပ်ချုပ်နိုင်ဖို့အတွက်တန်း900နီးပါးဒါအများကြီးတုံးခဲ့ရတယ်ဗျာ။ဆိုတော့အခုလောလောဆယ် Kylian Mbappe အနာဂတ်ဘယ်လိုဆက်ရှိမလဲဖြစ်တဲ့အချိန်မှာရယ်မက်ဒရစ်က Mbappe အတွက်ဒါဒီခေါ်နိုင်ကြီးအရှိဆုံးအသင်းဖြစ်သတင်းတွေတောက်လျှောက်တက်တာပေါ့လေ။ဒါပေမဲ့ဒီနေရာမှာ Florentino Perez ကရောခေါ်နိုင်ပါမလား။ဟိုတနေ့က FFV Rules ကနေထုတ်ပြန်ကြေညာရယ်မက်ဒရစ်ဟာလာမယ့်နွေရာသီပြောင်းရွှေ့မှာပြောင်းရွှေ့ချီဒါပေါင်တန်း400ကျော်3ဆွဲနိုင်တယ်ဆိုတဲ့သတင်းတွေရှိတယ်ဆိုတော့ Mbappe ကိုဒါ Real Madrid တကယ်လို့ချင်ရင်အဲ့ဒါသူ့တွေကငွေ3000ငွေရှိတယ်ဆိုပြီးတော့ပေါ်ပြထားတယ်ဆိုတော့ Paris Saint-Germain ကသူ့ရဲ့ Super Star ကိုပြောင်းရွှေ့ချီ Euro တန်း300နဲ့350ကျားသတ်မှတ်ထားတယ်ကြိုက်တဲ့ club ကပဲဖြစ်ဖြစ်လို့ချင်ရင်တော့အဲ့ပြောင်းရွှေ့ချီပေးရမယ်လို့တောင်းဆိုထားတယ် Kylian Mbappe ရဲ့လက်ရှိအနေထားကလည်းအားလုံးသိတဲ့အတိုင်းဒါဘာဆက်ဖြစ်မလဲမသိကြတဲ့အချိန်မှာ Spanish channel လေးတယောက်က TV show တစ်ခုမှာ Real Madrid ရဲ့ခိုင်မာတဲ့သတင်းတချို့ကိုဖော်ပြလာတယ်။သူကဘာပြောလဲဆိုတော့ဒီ Spanish journalist ဒါ Cherry Coutinho ဆိုတဲ့တယောက်ကဘာပြောလဲဆိုတော့ Real Madrid အသင်းဟာ Kylian Mbappe ကိုအခွင့်အရေးရှိရင်တော့မှပြန်ခေါ်ဖို့အစီအစဉ်လုံးဝမရှိတော့ဘူးလို့ဆိုလိုက်ပါတယ်။ဒါ French International ကို Real Madrid ကပြီးခဲ့တဲ့နွေရာသီတုန်းကသူတို့လှုပ်ဆောင်နိုင်မဲ့အလန်းကြောင်းတွေအားလုံးနဲ့လှုပ်ဆောင်ခဲ့တယ်ပြီးခဲ့တဲ့ဆောင်းရက်ဒီဈေးကွက်မှာတွေက Euro တန်း180လောက်ထိပေးပြီးတော့ Mbappe ကိုခေါ်ဖို့ကမ်းလှမ်းခဲ့တယ် Paris Saint-Germain ကပေးချခဲ့တယ်အဲ့ဒါနောက်ဆုံးမှနွေရာသီရောက်တဲ့အခါမှာ Real Madrid အသင်းကအလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်ဖို့ကျွန်တော်မှတ်မှတ်ရရ Real Madrid နဲ့ PSG တို့ကန်တဲ့ပွဲတုန်းက Kylian Mbappe ရဲ့မိဘတွေကို Trader Box တွေဒီ Real Madrid ကဒါပေးပြီးတော့ကြည့်တဲ့အထိဖြစ်ခဲ့တယ်နောက်ဆုံးမှဒါ Mbappe စိတ်ပြောင်းပြီးတော့ Paris Saint-Germain မှာဆက်နေဖို့ဆုံးဖြတ်ခဲ့တဲ့တကြောင် Real Madrid နဲ့ Florentino Perez ကတော်တော်ကိုဒေါသထွက်သွားတယ်ဆိုတော့အဲ့ French International ကို Real Madrid ကဒါနွေရာသီမှာခေါ်ယူခွင့်ရမယ်ဆိုရင်ဒါလုံးဝခေါ်ယူဖို့အစီအစဉ်မရှိတော့ဘူးဘလို့အခြေအနေမှာပဲဖြစ်ဖြစ် Kylian Mbappe ကို Real Madrid အသင်းကဒါခေါ်ယူဖို့အစီအစဉ်မရှိသလိုခေါ်ယူဖို့လည်းကြိုးပမ်းတာမဟုတ်သလိုအလောက်များပြတဲ့ငွေကြီးကိုလည်း Mbappe အတွက်သုံးဆွဲသွားမှာမဟုတ်ဘူးလို့ဆိုတာပေါ့လေခုနပြောတဲ့ကျွန်တော်တို့ပြောင်းရွှေ့ကြီးက Euro တန်း300နဲ့350ကျာဆိုတော့ဒါ Paris Saint-Germain အတွက်ဒါ Real Madrid အသင်းကတော့ဒါသူတို့ဘက်က PSG လည်းပြောထားပါတယ်ဒါဘလို့ချင်းနေမှာဖြစ်ဖြစ် PSG က Real Madrid နဲ့ business ကိုလုံးဝမလုပ်ဘူး Real Madrid နဲ့အယောင်းဝယ်ကိစ္စလုံးဝမလုပ်ဘူးလို့ဆိုထားတဲ့အကြောင်းဒါ Kylian Mbappe အပြောင်းရွှေ့ကတော့ Real Madrid နဲ့တခံပြတ်သွားမယ်တခံရက်သွားပြီဒီတော့ Real Madrid က2024မှာတကယ်လို့ဘန်ဇီးမားနားခဲ့မယ်ဖြစ်ဖြစ်အသင်းကထွက်ရင်ဒါအယ်လင်ဟာလန်ကိုပဲဖြော်မယ်ဆိုတဲ့ခေါ်မယ်ဆိုတဲ့ပုံစံမျိုးပေါ့လေဒါပေမဲ့လေဒါ23နှစ်စာပြည်သစ်ကစားမကရီယယ်မက်ဒရစ်မှာအိမ်မက်တပွဲကစားဖို့ကြိုးပမ်းခဲ့ရင်မှဒါဝင်မျက်နှာတစ်ခုတည်းကိုလိုက်ခဲ့တယ်လို့ PSG PSG ကစားမတွေကစားမကိုရီယယ်မက်ဒရစ်ပြည်သစ်တွေကဆွဆွဲခဲ့ပြီးနောက်အမ်ဘပ်ပေကိုမက်ဒရစ်အသင်းကလည်းခေါ်ယူတော့မှာမဟုတ်ကြောင်းဒါ Spanish Channel ကဖော်ပြထားပါတယ်ဒါပြည်သစ်တွေဘယ်လိုမြင်ကြလဲMbappe အနေနဲ့တခါပဲအခွင့်အရေးရမယ် Madrid ရဲ့ခီးစီကြီးကိုဆုံးရှုံးသွားတဲ့ပေါ်နောင်တတွေရောရပြီလား Real Madrid ကရောသူ့ကိုမခေါ်ဘူးလို့ဆုံးဖြတ်တဲ့ပေါ်ဒါဘန်ဇီးမားနေရာမှာဘယ်သူကိုအစားထိုးမလို့ထင်လဲ Haaland ပဲလားဒါကိုယ့်ရဲ့မြေလေးတကိုကိုယ်မှမဝင်အောင်မှတ်ချက်ပေးကြပါလို့ကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်